ကိုမင်းခန့်ကိုကြည်ရတယ်မတက်တာလိုက်တာမင်းမလဲနဲ့စန္နာနဲ့အပြင်သွားတာကိုစိတ်ပင်ပန်းလို့လားမဟုတ်ပါဘူးကျွန်တော်ကဒီလိုပဲနေတက်လို့ပါစန္နာကိုမင်းခန့်ကပေါင်းတင်လဲနေတော့အိမ်နဲ့ရုံရုံနဲ့အိမ်ဆိုတော့ဆုတ်ထွက်ဖို့လည်းရစီချင်လို့ပါပြီးတော့တယောက်ထွက်နေရတာဆိုတော့အစားအသောက်ကခက်ခဲမှသိကြတယ်ဒီ အဲ့ဒါကြောင့်ကောင်းမွန်စားစီခြင်းနဲ့စိတ်နာလေးပါလာပါဘူး။ကျေးဇူးများတင်ပါတယ်။ဒါမဲ့ကျွန်တော်ကြောင့်နဲ့မဆန္ဒကိုဝန်ထုတ်ဝန်ပုံပြည့်စုံခြင်းလို့ပါ။ဆန္ဒကိုယ်တိုင်ကအဲ့ဒီဝန်ထုတ်ဝန်ကိုထမ်းရွက်ခြင်းနေရဆိုရင်တော့